ဒီမှာလည်းမကြောက်ဘူးထောင်ကြမှာလည်းခေါင်းနဲ့မရှိတော့ဘူးအဲ့ဒီဖားပြတဲ့တန်းနဲ့ကျရှည်တဲ့မသွားနိုင်ဘူးလို့ကိုမိုးလင်းနေပြောလိုက်ဟာဟီဟယ်လိုအားလုံးမင်္ဂလာပါကျွန်တော် official ကနေအားလုံးကိုပဲပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မိုင်းထဲမှာတော့ကျွန်တော်တို့သတင်းကောင်းလေးတွေနဲ့เนาะမင်းညကမှတင်ဆက်လိုက်ရတဲ့သတင်းလေးတွေကိုကျွန်တော်တို့အရင်ဆုံးပထမဆုံးကြည့်ပြီးတော့เนาะနောက်မှလည်းပတ်ကိုရိုနဲ့ကြိုဆိုလို့စီကအိုဟစ်တန်တွေကိုကျွန်တော်တို့ကြားရမှာဖြစ်ပါတယ်เนาะနောက်ဆုံးမှာကတော့เนาะကိုစီစီကနေအားရစာတွေကျွန်တော်တို့ကြားရမှာဖြစ်ပါတယ်เนาะကဲပထမဆုံးသတင်းကောင်းလေးတွေကိုကျွန်တော်တို့အရင်ဆုံးဖတ်ရှုလိုက်ကြရအောင်เนาะပထမဆုံးသတင်းလေးကတော့เนาะမြန်မြို့နယ်အတွင်းစစ်ကောင်စီတပ်သားများကိုအရှိန်မြင့်တိုက်ခိုက်ရန်เนาะတော်လှန်ရေးတပ်ဖွဲ့ရှစ်ဖွဲ့ပူးပေါင်း၍အញ្ញာမြေစစ်စင်ရဲ့ဖွဲ့ဖွဲ့စည်းထားတယ်ဆိုတဲ့တဲ့ရင်လေးပဲဖြစ်ပါတယ်เนาะလုံးဝကိုအားရဖို့ကောင်းပါတယ်เนาะအဲ့လိုမျိုးစီးလုံးလေးတွေကျွန်တော်တို့ကတော့အောင်မြင်မှုတွေရလာမယ်ဆိုတော့ကိုကျွန်တော်တို့မျှော်လင့်နေပါတယ်เนาะကျွန်တော်တို့လည်းတည်နေပါတယ်เนาะအမျိုးစီးလုံးတော့ကတော့လုံးဝကိုကျွန်တော်တို့အားပေးပါတယ်เนาะကဲနောက်ထပ်တဲ့ရင်လေးကတော့เนาะမြို့တစ်မြို့နယ်တွေเนาะစစ်သားတစ်စူးစောင်းပွင့်နေတော့ဒီကုန်းရွာအုပ်ချုပ်ရေးမှုထွန်းထွန်းနဲ့တားဖြစ်သူတို့ပြစ်တက်ခံရပြီးနှစ်ဦးလုံးတေဆုံးသွားပါတယ်လို့တည်ရပါတယ်เนาะကဲမင်းရလည်းတူတီပေးပြီနော်အုတ်ချုပ်ရည်မှုအခုလည်းကြည့်အုတ်ချုပ်ရည်မှုတည်ရန်တေးပြန်ပြီနော်မင်းလို့တွေကနော်မာလာလက်အောက်ကကောင်တွေခိုင်းစေတဲ့ဟာတိုင်းနေလို့လုံနေအောင်နင်တို့ကယူနေလာနော်အခုအချိန်မှာနော်အဲ့လိုမျိုးအုတ်ချုပ်ရည်မှုတွေရိုက်မှုတွေပြစ်တက်ခံနေရတယ်လို့တည်ရတန်းနဲ့တမင်တက်တက်ကိုအသေးခံပြီးတော့လုံကြတာနော်အဲ့လောက်တောင်မိုက်ရိုင်းနေကြတာလားနင်တို့တွေနော်အဲ့လောက်တောင်ပဲတည်ရှင်းနေကြတာလားမတည်ဘူးနော်ကဲတော့လည်းတရင်တပုတ်မိုးကုံနဲ့ကြောင်မဲတွင်စစ်တပ်ရဲ့ပြစ်ခတ်မှုကြောင့်ပြည်သူဆက်ရှိုးတည်ဆုံးပြီး19ထိခိုက်ဒဏ်ရာရရှိတယ်လို့တည်ရပါတယ်နော်အကျံပတ်စစ်ခွေတွေကတော့လေကြောင်တွေနဲ့မှဘုံကျဲလို့ဖရားတွေပါလိုမျိုးပြိုပြက်သွားရတယ်နော်အဲ့လိုမျိုးကျန်တော့ဘောမလော်ဘီတွေကတချက်မှမအော်ဘူးနော်မင်းတို့ကောင်တွေနော်ရုပ်မှချက်နော်လေးရတာခဏရက်ပါတယ်လို့ပြောတော့ကတော့ဘုံတွေနဲ့အဲ့လိုမျိုးစော်နေတာဒီနေ့ကတော့လေးရတာရက်တာပြီးသွားပြီဆိုတော့နော်ဘယ်လိုမျိုးတွေဆက်လာမှာလဲဒီထက်မှကတော့အောင်မြင်ပြီးတော့မြို့တွေဘယ်လောက်တောင်တင်းရမှာလဲမင်းတို့ကောင်တွေဘယ်လောက်တောင်စိတ်အစင်းရဲမှာလဲဆိုတော့ကိုကျွန်တော်တို့မြင်ရောင်သိပါတယ်နော်ဟုတ်နော်ဒီနေ့ကတော့19ဇူလိုင်မမေ့နိုင်အာဇာနည်နေ့ပဲဖြစ်ပါတယ်နော်အခြေတဝင်းလက်ရှင်းပြနေစရာမလိုပါဘူးအားလုံးလည်းတည်ကြမယ်ထင်ပါတယ်နော်မင်းရကစကိုင်းတိုင်းကလေးမြို့မှာနော်ဇူလိုင်လ18ရက်နေ့အာဇာနည်နေ့အကြိုကိုနော်စစ်အာဏာရှင်ဆန့်ကျင်ရေးဆန္ဒပြတပိတ်ပြုတ်လုခဲ့ကြတယ်လို့နော်ကလေးမြို့လူထုတိုက်ပွဲဥဆောင်သူတွေကပြောပါတယ်နော်လုံအောင်ကိုလေးစားပါတယ်နော်ကလေးမြို့ကအလောက်စစ်ခွေးနဲ့ခဏတိုက်နေတဲ့နေရာဆိုတော့နော်နောက်ပြီးကျတော့ဒလန်နေတဲ့အရန်မြတ်တယ်နော်ကလေးမြို့မှာကတော့အဲ့လိုမျိုးကြားထဲမှာအဲ့လိုမျိုးပြုတ်လုနိုင်တာကတော့လုံအောင်ကိုလေးစားကြပါတယ်နော်ကြည့်လူငယ်လေးတွေကြည့်ပဲလုံအောင်ကိုလေးစားပါတယ်လို့ဒီတကနေrespect ပေးပါတယ်เนาะကဲနောက်ဆုံးတရင်တပုတ်လေးကတော့เนาะအကျံပတ်စစ်ကောင်စီကတင်မြှောက်ထားသောယာယီတမရမြင့်ဆွေဒီအာယုံကျောယောဂခန်းစားနေရပြီးပုံမှန်အတိုင်းစားသွားလာလို့ရှာမှုမရှိဘဲဖြစ်နေကြောင်းစစ်ကောင်စီကယနေ့ညပိုင်းတရင်ထုတ်ပြန်ထားတဲ့ဆိုရဲတရင်လေးပဲဖြစ်ပါတယ်เนาะဘာအဂျင်စီတွေလည်းလုံနေပြီလဲမသိဘူးเนาะဟိုနေ့က RFA ကတင်ထားတဲ့အတိုင်းပဲเนาะထိုင်ခုံလူနေကြတာဆိုတော့เนาะတရရောက်တော့လှုပ်ချန်ခံရမယ်လို့သူတို့သုံးထားတဲ့အတိုင်းပဲကြည့်မြင့်ဆွေကတော့ခံလိုက်ရပြီထင်ပါတယ်နော်နောက်ပြီးကြတော့နော်အဲ့ဒီ comment အောက်တွေမှာလည်းကျွန်တော်ကြည့်ရနေနော်2023လောက်ကလေးကတည်တင်းနေလို့မြင့်ဆွေကိုပြောနေကြတယ်နော်မတနာနဲ့အပြင်ဆဲပါဆဲနေကြတယ်နော်ကဲမင်းရကနော်ကျွန်တော်မတင်ဆက်လိုက်တဲ့တရင်ကောင်းလေးတွေကိုကျွန်တော်တို့အရင်ဆုံးကြည့်လိုက်မယ်နော်အချမ်းပတ်စစ်ကောင်စီလက်အောက်ခံ MFTB ဘဏ်ကဥဆောင်ညွန်ချရည်မှု .kt ဆိုတဲ့တကူဝန်ချက်သိမ်းပေါင်း4000ကျော်အလွဲသုံးစားမှုနဲ့စစ်ကောင်စီကပြန်ပြီးဖမ်းဆီးလိုက်ပြန်တယ်လို့သိရပါတယ်ဟောဇူလိုင်လ12ရက်နေ့ကပဲအချမ်းပတ်စကောင်စီလက်အောက်ခံမြန်မာနိုင်ငံဂျက်ကုံတမှု MFTB ဘဏ်ရဲ့ဥဆောင်ညွှန်ကြားမှု .kt ဆိုတဲ့သူကိုပြည်ရေးစီးပွားရေးကော်မတီတစ်ခုနဲ့ပေါင်းပြီးငွေကျပ်သိမ်းပေါင်း4000ကျော်နဲ့ညီမျှတဲ့နိုင်ငံခြားငွေတွေကိုအလွဲသုံးစားလုပ်တယ်ဆိုပြီးစစ်ကောင်စီကဖမ်းဆီးလိုက်တယ်လို့သိရပါတယ်။လက်ရှိမှာတော့အဲ့ဒီ MFTB ဘဏ်ကဥဆောင်ညွှန်ကြားမှု .kt ဆိုတဲ့သူကိုမြို့နယ် Yes Camp မှာဖမ်းဆီးချုပ်နှောင်ထားပြီးအဲ့ဒီ MFTB ဘဏ်ဟာမြန်မာနိုင်ငံရဲ့ပုံကုံသွင်းကုံလုပ်ငန်းတွေနိုင်ငံတကာကူးသက်ရောင်းဝယ်မှုလုပ်ငန်းတွေအတွက်ဝေးကြီးဆိုင်ရာလုပ်ငန်းတွေကိုစစ်ကောင်စီလက်အောက်ခံနိုင်ငံပိုင်ဘဏ်တစ်ခုအနေနဲ့လုပ်နေတာလည်းဖြစ်တယ်လို့သိရပါတယ်ခင်ဗျာ။ကြုံပြမရိုင်းတာနော်ခက်ပြစ်နေပါလေဆိုရင်မှဂျာကြီးကပြီးချမ်းတာနေချင်ကြတဲ့သူတွေရှိရနော်။နမေကျတော့ဝေမျှတာမတဲတော့အမှထိုးကျွေးခံလိုက်ရတာပါပဲနော်။ခင်ဗျာတို့ထက်မန္တလေးတိုင်းရဲ့စင်ကူမြို့တရင်လေးကိုဆန္ဒထောင်းလိုက်မယ်နော်။မန္တလေးတိုင်းကစင်ကူမြို့ကိုတော်လိုင်းတပ်တွေကတိုက်ခိုက်သိမ်းပိုက်လိုက်ပြီးတဲ့နောက်မှာပဲအကြံဖက်စစ်ကောင်စီကစင်ကူမြို့တစ်ခုလုံးကိုလေကြောင်းကနေဘုံကျဲတိုက်ခိုက်နေတယ်လို့စင်ကူမြို့နယ်ပြည်သူတွေကရန်ကုန်ခေတ္တကိုပြောပါတယ်။လက်ရှိစင်ကူမြို့မှာစစ်ကောင်စီတပ်တွေမရှိတော့သလိုမြို့မှာရဲစခန်းရောဌာနဆိုင်ရာရုံးတွေမှာပါစစ်ကောင်စီတပ်ဖွဲ့ဝင်တွေတရောက်မှမရှိတော့တဲ့အတွက်တော်လိုင်းရဲတပ်တွေကသိမ်းပိုက်ထားပြီးဖြစ်တယ်လို့ဒေသခံပြည်သူတို့ကပြောထားပါတယ်။ဝေါးမိုင်းနော်။တခါမှာတော့စစ်ကောင်စီဘက်ကစင်ကူမြို့တစ်ခုလုံးကိုလေကြောင်းကနေဘုံကျဲတိုက်ခိုက်တာတွေတောက်လျှောက်လုပ်နေတဲ့အတွက်နေအိမ်တွေလည်းအမြောက်အများပျက်စီးထားပြီးမြို့ပြင်ပတ်ဝန်းကျင်မှာတော့စစ်ကောင်စီတပ်သားတွေနဲ့တော်လိုင်းရဲတပ်တွေကြားတိုက်ပွဲတွေဆက်ပြီးပြင်းထန်နေသေးတယ်လို့လည်းဒေသခံပြည်သူတွေကပြောထားကြပါတယ်။အဲဒီလိုစင်ကူးမျိုးကိုတော်လိုင်းရဲတပ်တွေတိုက်ခိုက်သိမ်းပိုက်လိုက်ပြီးဆိုတဲ့ဒေသခံပြည်သူတွေရဲ့ပြောဆိုချက်ပေါ့
ရန်ကုန်ခေတ်ကနေမန္တလေး PDF ရဲ့ပြောရေးဆိုခွင့်ရှိသူကိုအော့စမွန်ကိုဆက်သွယ်မေးမြန်းထားပေမဲ့အကြောင်းပြန်တာမျိုးမရှိသေးပါဘူးနောက်ထပ်အခြားသောတော်လှန်ရေးသတင်းရင်းမြစ်တစ်ခုကလည်းစင်ကူးမြို့ဒိန်းတိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီဘက်ကအရာရှိနဲ့စစ်သားတွေကိုဖမ်းဆီးရရှိထားတာတွေလည်းရှိတဲ့အပြင်လက်နက်ခဲယမ်းတွေလည်းတင်စီရရှိထားတယ်လို့ပြောထားပါသေးတယ်ခင်ဗျကဲလုံးဝကိုအားရဖို့ကောင်းတယ်နော်မန္တလေးသားတွေလည်းလုံးဝကိုမခေဘူးဆိုတာကိုတနေ့ပြီးတမနေ့တပတ်ပြီးတပတ်ကျွန်တော်တို့ကိုပြနေတယ်နော်လုံးဝကိုအားရဖို့ကောင်းပါတယ်နော်ကဲဒီဆက်တဲ့ဘက်ကပေါက်ကနော်ထောင်ချရင်လည်းမကြောက်ဘူးဆိုပြီးတော့ပေါက်ကွဲနေတဲ့ဟာလေးကိုကျွန်တော်တို့ဆက်ကြည့်လိုက်မယ်နော်ဦးဇင်းတို့ထောင်နာခန့်လမ်းလျှောက်ပြီးဦးဇင်းတို့ပြောမယ်ဒီမှာဒီချိန်မှာတော့ဦးဇင်းတို့အတိုင်းပြင်းနဲ့ဗလာတာနောက်နဲ့ဒီမှာလည်းမကြောက်ဘူးထောင်ချမှာလည်းကောင်းနဲ့မရှိတော့ဘူးနော်ကောင်းနဲ့ထဲမတော့တော့ဟုတ်ထောင်ဆိုပါလေကိုမရောက်ဘူးတဲ့နေရာမဟုတ်ဘူးကိုရောက်ခဲ့ပြီဦးဇင်းတို့ဟုတ်လားဟုတ်ပြီဒီလိုဘူးကပို့ပို့ထားတယ်မရေယာရွာဘက်မှာဒီမြင်းညမရေယာကိုဝင်လုံးမယ်ဆိုပြီးပေါ့ဗျာနော်မရေယာကိုဝင်လုံးမယ်မရေယာကိုဝင်စည်းမယ်ဆိုပြီးမှဦးဇင်းတို့ဟုတ်လားအဲ့တော့မရေယာအနေနဲ့ကဦးဇင်းတို့ဘာအားနဲ့ဆိုတော့ဒေါ်ဘုံနေရုံးနေပါတယ်မရှိဘူးအမှန်ဆိုလို့ရှိရင်ဒီဦးဇင်းတို့တန်ငါရွာဘက်မှာဦးဇင်းတို့မနေရဖြစ်တယ်တဲ့ဒုနဲ့တို့တဲတာဖြစ်ကြတယ်ဖြစ်တဲ့အခါမှာဦးဇင်းတို့ဘက်ကအားနဲ့ချက်ကပါလဲဒုံမရှိဘူးဟုတ်ဘက်ကဒုံနဲ့၄၅စင်းပြန်လာပြီးခြားတယ်ဒုံနဲ့လက်နဲ့ချင်းပြစ်နေလင်းရကိုယ့်ဘက်ကလင်းလာတယ်လင်းလာတဲ့အခါမှာလင်းရထိရောက်မှုရှိဘူးရှိတယ်မယ်ဘုန်းနဲ့ထိရောက်မှုမရှိဘူးအဲ့ဒီမှာနောက်ဆုတ်လာတဲ့ဥစဉ်ပရသပြည်သူစစ်တရားဥစဉ်လူတွေပဲနော်ကြောက်လို့နောက်ဆုတ်လာတာမဟုတ်ဘူးပြင်းပြင်းနဲ့ခုကလာတယ်အဲ့မဲ့လယုံဖွဲ့ရပြေးတော့ကျုပ်ဖွဲ့လည်းဟုတ်လားနောက်ဆုတ်တာပေါ့ဗျာနောက်ဆုတ်တာပေါ့နော်ပြေးရတယ်လယုံဖွဲ့ဒီချုပ်တော့ပြေးပြီဆိုရင်တော့ဘာပြောလို့ကောင်းမလဲဒါလည်းဥစဉ်တို့တင်ပြခြင်းနဲ့အဲ့တော့ခင်ဗျားတို့ဒီဒုံးနေကိစ္စတွေဝယ်ရရင်ရရလောက်ဝယ်ပြပါရရလောက်ဝယ်မှကုလူဘက်ကဒုံးနေချာကိုယ့်ဘက်ကဒုံးနေချာမယ်ကိုယ့်ဘက်ကတည်းကိုယ့်ဘက်ကတည်းနဲ့ပြင်ရှင်းပြလို့ရတယ်ရှင်းချလို့ရတယ်အင်အားချင်းမမြလဲအဲ့လောက်ဒီမန်ပါတာသာပြည်သူတွေမကြောက်ဘူးအဲ့လောက်ထိတွေးမကြောက်ဘူးမကြောက်လို့ကိုသူတို့တွေအမှတော့အာနာထိမ့်ပါပြီဆိုကြတဲ့ကကိုသူတို့တွေလိုအပ်တဲ့အချိန်မှာပြည်သူစစ်ဆိုတာပေါ်ပေါက်လာတာဒါလေးလဲဦးဇင်းတို့ဒါတင်ပြချင်နေတာနော်ခေါင်းဆောင်တဲ့လူတွေကိုရွေးချယ်ပါအခုကမတိုက်ရသူခေါင်းဆောင်ကယဉ်ပြေးမယ်ဆိုရင်ရှင်းနေရမကောင်းဘူးဘာအခုလက်ရှိခေါင်းဆောင်ပိုင်းတာပြည်တော်တော်မင်းများတွေက6ရောတော့မပြောနဲ့တော့ပြေးပေါက်ရင်ရှားနေတာအဲ့တတ်တည်ရှိတဲ့လူတွေချင်းလင်းမှာအတွေ့ကြုံရှိတဲ့လူတွေဆေးရမှာအတွေ့အခုတချို့ကစစ်သားတွေပြောဦးမယ်ဒီနေရာမှာလယုံနေဆိုတာပြောဦးမယ်လယုံနေဆိုတာစစ်မဲ့ရှင်းလင်းမဟုတ်ဘူးဗျာခင်ဗျားတို့မနေ့ကတငါရောင်မှာဖြစ်သွားတယ်ခင်ဗျားတို့တချို့စစ်သားတွေလက်နဲ့ချတယ်လက်နဲ့အလိုက်တယ်ဒူးထောက်ခိုင်းလိုက်တယ်စိတ်တော်မကောင်းဘူးဗျာသူတို့လက်နဲ့ချဆိုချလိုက်တယ်သူတို့စိတ်တော်မကောင်းဘူးเนาะအချိန်များလို့ပါဗျာတာသာပို့တယ်လေအဲ့တော့ဦးစင်းကမယုံလို့ပါရမန်ပါတာစာပြည်သူစစ်ပြေကောင်းဆောင်လို့မေးကြဟုတ်တယ်ဗျာတပည့်တော်လက်နဲ့ချတဲ့ဟာเนาะအဲ့တော့ခင်ဗျားလက်နဲ့ချလဲခင်ဗျားတို့သေမှာဂုံတဲ့လူကနှစ်ခါသေးတာနှစ်ခါသေးမှာเนาะခင်ဗျားတို့လက်ယုံနေပါလေဆိုတော့ငါတို့ကလက်ယုံနေအတွေ့အကြုံမရှိဘူးဆိုတင်တန်းလိုက်ဆိုပြောနေမမပြည်သူစစ်တွေတဲ့မင်းတို့ကအတွေ့အကြုံရှိတယ်မင်းတို့ကတင်တန်းပြည်သူစစ်တဲ့မြောင်များဆိုတာမင်းတို့ထဲမှာလဲတနက်အခုတော့ရှိရကွာဖားပြတဲ့တနက်တွေဆိုပုံမွန်လေးလေးလာပြောအဲ့ဒီဖားပြတဲ့တနက်နဲ့ကြိုရှည်တဲ့မသွားနိုင်ဘူးလို့ပုံမွန်လေးလေးပြောလိုက်နော်အဲ့ဖားပြတဲ့တနက်တွေဟာတနက်အဆုတ်တွေနဲ့ရှည်တဲ့မသွားနိုင်ဘူးလို့ပုံမွန်လေးလေးပြောလိုက်ဖားညင်ဖားချိုးတဲ့ထက်ချင်ထဲဆိုပြောလိုက်နော်အခုကခင်ဗျားတို့တင်တန်းသားတွေကလက်ယုံနေကျွန်တော်တို့ကအတွေ့အကြုံမရှိဘူးဆိုပြည်သူစစ်တော်တလာတဲ့15ရက်ထဲတင်တန်းတက်သေးတာပဲမပြေတာဟုတ်လားအဲ့တော့ခင်ဗျားတို့ဟုတ်ပြီဟိုဘက်မှာဖမ်းခံရအောင်ခင်ဗျားတို့တက်ပေးရလွတ်မှာလားလက်နဲ့ချစရာမလိုဘူးခင်ဗျမပြောနော်ဘုန်းကြီးမပြောတဲ့ဥစဉ်တို့ဒီရခိုင်ဘက်မှာဥစဉ်နဲ့ရန်ရင်းနေတဲ့ဝကြုတ်တယောက်နော်တို့တွေပဲတယောက်ကြည့်ပြီးတို့တွေပဲရန်လူတွေထဲမှာသူကဲတော့မကဲနိုင်ဘူးပြစ်တယ်နောက်ဘာလုပ်ရလဲဘုန်းတိတ်ခါကြမခံဘူးရှူဆိုင်လောက်ရတယ်ဩဒါပဲကဲငါပုတ်ရမြင်ပြောတဲ့အတိုင်းဆိုရင်နော်အမဂုံတိတ်ခါမကြပဲမကြချင်လို့တို့အတူစူဆိုင်သွားတာမင်းလည်းစူဆိုင်တင့်နေပြီနော်မိကောင်လည်းလဲမမင်းရဲ့ပြီဆိုးထီလေးရဲ့နော်မှာတေးရတတ်တော့လဲပဲအဲ့ဒါကြောင့်မင်းလည်းဂုံထိတ်ကကိုထိမ့်ပြီးတော့ကိုယ့်အကူစူဆိုင်တင့်နေပြီလို့ recommend ပေးချင်ပါတယ်နော်နောက်ပြီးကြတော့နော်ပြီဆိုးသေးလို့ကိုမင်းအဲ့လောက်ကောင်လူတက်စီချင်နေတယ်ဆိုရင်တော့မင်းကိုယ်တိုင်သွားတက်ပြလေနော်မင်းကိုယ်တိုင်ရှေ့ကနေဥဆောင်ပြီးတနေ့တကိုအဲ့လိုမျိုးပြည့်ရတယ်ဆိုပြီးသွားတက်ပြလေအဲ့ဒါကြမ်းမ PDF တွေကမင်းတို့ကောင်တွေကိုဘယ်လိုမျိုးလုံးမှာလဲဆိုတော့ကိုမင်းတကယ်ကြုံရမှာနော်ခုကတော့မင်းမကြုံရသေးဘူးဆိုတော့အမှလေကောင်းကျေနေနိုင်သေးတာနော်မင်းနော်မင်းတော်တိုင်းပြီးတဲ့အထိအသက်ရှင်နေပါစေလို့မျှော်လင့်နေပါရနော်မင်းတို့ကောင်တွေကဲဒါစစ်တဲ့ပဲနော်ချိုးဆူးစီကနေသူ့အပကိုဘယ်တော့တောင်ဖထွေးတော်ချင်နေတာလဲဆိုတာနဲ့နောက်ပြီးကြတော့ကျွန်တော် PDF တွေကမြုပ်ရော်တွေကိုလောက်တောင်တိမ့်ပိုက်ရရှိထားပြီးပြီလဲဆိုတော့ကိုကြည်ကွဲပြီးတော့เนาะကျော်စုကပြောပြထားတဲ့ကိုကျွန်တော်နဲ့တို့ကြည့်ရမှာဖြစ်ပါတယ်เนาะကျွန်တော်တို့ကတော့เนาะဘလောက်တောင်တိမ့်ပိုက်ရထားပြီးလဲဆိုတော့ကိုပြောပြစရာကိုမလိုလားเนาะကျော်စုကအကုန်လုံးပြောပြသွားလိုက်မယ်เนาะနားထောင်ကြည့်လိုက်ကြရအောင်ကျွန်တော်တို့ဒီသတင်းတွေတင်ပြရတာကကျွန်တော်တက်မလို့ချစ်တယ်တက်မလို့သားတွေကိုချစ်တယ်လက်ရှိတက်မလို့ကောင်းဆောင်လာစားကအုပ်ပိုင်းကိုချစ်တယ်အဲ့တော့ကျွန်တော်တို့တက်မလို့ကိုချစ်လို့နိုင်ငံကောင်းဆောင်ကိုချစ်လို့ကျွန်တော်တို့ဒီသတင်းတွေကျွန်တော်တင်ပြပြပြဖြစ်ပါတယ်ပထွေးဘလောက်တောင်တော်ချင်းနေလဲဆိုတော့ကိုကြည့်အမနော်အဲ့မှာတော့ကိုချစ်တယ်ပပကြီးကိုချစ်တယ်လေပြောနေတာနော်ကြည့်အောင်နိုင်ငံကောင်းဆောင်ချစ်တယ်ဗျာချစ်လို့ဒီလုပ်တွေကျွန်တော်လုပ်နေတာဗျာတစ်ဆယ်တစ်ဆက်ကိုဒုတိယလိုင်းပါဗျာတစ်ဆယ်တစ်ဆက်ကိုဒုတိယလိုင်းဆိုပြီးတော့စစ်သွေးကြောလက်နက်ကိုင်ဖွဲ့တွေကကြွေးကြော်တယ်ဒီကြွေးကြော်မှုနဲ့အတူ
ဆိုင်မောက်ဒေသမှာတိုက်ပွဲတွေပြင်းထန်လာခဲ့တယ်။လက်ရှိမန္တလေးဒေသကြီးမိုးကုတ်မရယာစင်ကူတပိတ်ချင်းအဲ့ဒီကျောင်းမှာတိုက်ပွဲတွေပြင်းထန်တယ်။တင်ကူဒေသမှာဆိုရင်တပ်မတော်ကတင်ရရပြင်ကျွန်တော်မြန်မာနိုင်ငံရဲ့တပ်ဖွဲ့တပ်မတော်ပြည်သူစစ်ဘော်ဗျာဒီလုံချုံရေးအဖွဲ့တွေထိုင်းနဲ့စကန်နဲ့စုပ်ပြီးလဲရတယ်။နောက်ဆုံးကျွန်တော်စင်ကူမြို့ကောင်းတာစင်ကူမြို့ပါကျွန်တော်တို့မြို့ပေါ်မှာကျွန်တော်စုပ်လဲရတဲ့နေရာတွေရှိခဲ့တယ်။ရှိနေသေးဖြစ်တယ်ကျေးဇူးဖြစ်တယ်လက်ရှိတော့ကျွန်တော်စင်ဟူမျိုးမှာတိုက်ပွဲတွေတော့ပြင်းထန်စေဖြစ်တယ်ဒီအကြဘတ်တွေကြိုးကြော်တယ်တဆင်တစ်ဆက်ကိုလူတွေကအကြော်လိုင်းပါဆိုအကြဘတ်သမားတွေကပထမချင်းကရှမ်းမြောက်ဒေသမှာအသုံးပြုခဲ့တဲ့စီနီတူဒရုန်းကိုအားပြုပြီးတော့တိုက်ခတ်ခဲ့တာတွေ့ရတယ်အဲ့မှာကျွန်တော်တို့တနည်းအားဖြင့်ဖုံးဝင်လင်းပြောရမယ်ဆိုတော့ဒီဒရုန်းကိုတက်မတော်အနေနဲ့မန္လီတိုင်းမှာမကကွယ်နိုင်ဘူးနင်းမြေကရဲစခန်းတွေတိုက်ခတ်ခံရတယ်စခန်းကြီးကကျွန်တော်ထိထိရှိတယ်အဲ့တော့အဲ့စခန်းကြီးထိထိနားပြီးအကြဘတ်သမားတွေကဒီအခြားသောနေရာတွေကိုဒရော်ဘုန်းနဲ့နေတိုင်းချတယ်တရုတ်အလုံးကြီးမျိုးဆိုတာကြကြတယ်ကြတော့ကျွန်တော်တို့အမိုးတွေပေါက်တယ်ဘန်ဂါတွေနောက်ဆုံးကျွန်တော်တို့ဒါဘန်ဂါတွေအနည်းကြီးပြပေါက်ကွဲမှုတွေဖြစ်တယ်စိတ်သက်စိတ်ဆင်းဆိုကောင်းကောင်းလုပ်နိုင်တယ်အဲ့တော့ကျွန်တော်တို့ချောင်းကြီးစကန်းမကြောက်ဘူးတော့ကျွန်တော်ပြောလဲပါတယ်ကျွန်တော်တို့ပြောလဲပါတယ်ကြားမှာမကြားမှာမဆိုးမဆိုးရင်းနဲ့ကြားမှာတိုက်ပွဲနဲ့ပတ်သက်ပြီးတော့ကျွန်တော်တောက်လျှောက်ကိုអော်ခဲ့ပါတယ်ကျွန်တော်အစားဆုံးကိုကျွန်တော်អော်ခဲ့ပါတယ်အဲ့တော့လက်ရှိချောင်းကြီးမှာကျွန်တော်တိုက်ပွဲတွေပြင်းထန်နေတယ်ဒီချောင်းကြီးစကန်းမကြောက်ဘူးကျွန်တော်တို့ပြောလဲပါတယ်ထို့တူပါပဲဒါစင်ကူမြို့အပေါ်မှာရှိတဲ့ဒီလုံချုံစကန်းတွေကိုဇူလိုင်လ16ရက်နေ့ကနေစပြီးတော့ဇူလိုင်လ19ရက်နေ့ဒီတော်လျှောက်ပေါ့ဗျာ18ရက်နေ့ဒီတော်လျှောက်သူတို့ drawbone နဲ့ခြာတယ် drawbone နဲ့ခြာလုံးလုံးတက်ဖွဲ့ရှိတဲ့ drawbone နဲ့ခြာတယ်အဲ့ဒီအကြမ်းဖက်သမားတွေ drawbone ထိုင်နေနေရကိုတက်မလို့ကနေကောင်တာပြန်မလုံးနိုင်ဘူးကောင်တာပြန်မလုံးနိုင်ဘူးအဲ့လိုအခြေအနေတွေရှိတယ်ဒါကတော့မန်လီရိုက်စားချင်းမရှိရနော်အောင်တပြည့်ကျူအနီက FRB လက်မြေဆက်ရောအကြမ်းဖက်သမားတွေမဖြတ်စည်းနိုင်ဖို့အတွက် FRB လက်မြေဆက်ရောအနီမှာကျွန်တော်တို့ဒါ point ကုန်း point ကုန်းတွေထားတယ်ပေါ့ဗျာလုံးလုံးစကန်တွေထားတယ်အဲ့လုံးလုံးစကန်တွေကိုဒီစစ်သွေးကြွအဖွဲ့တွေက drawbone နဲ့ drone နဲ့ဘုံကျဲတယ် drone နဲ့ဘုံကျဲတယ်တဲ drone နဲ့ဘုံကျဲတယ်အလုံးကြီးတက်ဖွဲ့တယ်နောက်ကိုဆုတ်တယ်ဆိုရင်သူတို့ရှေ့ကိုတိုးတယ်နောက်ကိုဆုတ်တယ်ရှေ့ကိုတိုးတယ်အဲ့လိုအခြေအနေနဲ့ပဲလက်ရှိအကြမ်းဖက်သမားတွေကထိန်းချုပ်မှုအောက်မှာ FRB လက်မြေဆက်ကိုရှိနေပါတယ် Wow PDF တွေတော်ချက်နော်လောကကမဲ့ရနော်အဲ့လောက်ကင်းတယ်ဘလောက်တောင်အမြင်များထားပေမဲ့ကျွန်တော်တို့တိမ့်ပိုက်နေတယ်ဆိုတော့ကိုပြတ်သွားတာနော်စိတ်ခွေးတွေမင်းတို့ကောင်းရင်နော်ညီကုန်းချုပ်ဖို့ပဲလိုပြီ FRB လက်မြေဆက်ကတန်ငါးကြာပြီလက်မြေဆက်နေပြတော့အရေးကြီးတယ်မန္တလေးတိုင်းတော့အရေးကြီးတယ်ပြီးကျွန်တော်တို့ရန်ကုန်တိုင်းပဲခိုးတိုင်းပေါ့ဗျာဒီမြန်မာနိုင်ငံတိဆောက်ရေးအတွက်တကယ်ကိုကျွန်တော်အရေးပါတဲ့နေရာမှာရှိတယ်။ဟုတ်ပါဘူး။အဲ့ဒါကြီးကိုကျွန်တော်တင်ပိုင်နေပြီနော်။အကြမ်းဖက်သမားတွေထိချုံမှုအောက်မှာရှိနေတယ်လို့ကျွန်တော်သိရပါတယ်။အကြမ်းဖက်သမားတွေက drone ကိုအားပြုပြီးသူတို့တောင်းလျှောက်ကိုကျွန်တော်ထိုးပေါက်မှုတွေလုပ်တယ်။အဲ့တော့ drone နဲ့အားပြုလဲ drone နဲ့အားပြုလဲလုံချုံကြီးစစ်ကြောင်းတောင်းလျှောက်တွေဆိုချဲတယ်။ချဲတဲ့ကောင်မှလုံချုံကြီးစစ်ကြောင်းတွေကကျွန်တော်နောက်ကိုဆုတ်လဲရတယ်။ရှေ့ကိုတက်တယ်နောက်ကိုဆုတ်လဲရှေ့ကိုတက်တယ်။လက်ရှိကတော့ကျွန်တော်တို့အကြမ်းဖက်သမားတွေကဒါကျွန်တော်ကွန်ပျူတာတက်ကူတို့ရောက်တော့မယ်။ဝါး။ကွန်ပျူတာတက်ကူတို့အညီကိုရောက်တော့မယ်။အဲ့ရှိမှကျွန်တော်နှစ်ရောတစ်ရောပဲကျန်တော့တယ်။တစ်ရောပဲကျန်တော့တယ်။အဲ့တော့အဲ့လိုအခြေအနေတွေရှိတယ်။ဒါကြောင့်ဒီလက်ပါကတိုင်းမှုကြီးအနေနဲ့ကျွန်တော်တို့အကြမ်းဖက်သမားတွေကိုပြက်ပြက်သားသားတုံ့ပြန်မှုလို့ရတယ်။နောက်တစ်ခုကတော့ကျွန်တော်တို့ဒီ drone ကိုမဟန်ထားနိုင်ဘူးဆိုရင်တော့ကျွန်တော်ဟာဟင်းဟိုးအဲ့လိုကြီးလား။အဲ့တော့အဲ့လိုပုံစံတွေကျွန်တော်တို့ဖြစ်သွားနိုင်ပါတယ်။အဲ့တော့ကျွန်တော်တို့ဟာကနေဟင်းနေတဲ့အချိန်တွေကျွန်တော်တို့မကြုံတွေ့လို့တော့ပါဘူး။ကဲစစ်ရှင်ကောင်စီမအားလိုက်ရဲ့နော်လော်ဘီတွေကတော့နော်ကြုံဟာဟင်းနေဖြစ်ကုန်ပြီနော်။ကျွန်တော်ပြည်သူရဲ့ပေါ်တွေရဲ့ PDF လေးရဲ့နော်ဒရော့ဘုံတွေကိုဘယ်တော့ခံနေရပြီလဲနော်သူတို့စစ်ခွေးတွေကဘယ်တော့တောင်ခံနေရပြီဆိုတာကိုကြည့်ဦးစခန်းတွေလည်းအများကြီးကိုကျွန်တော်တင်ပေးရရှိပြီနော်လောကကိုနေ့စဉ်နေ့တိုင်းတရင်ကောင်းတွေတပဲကြားရတယ်ဆိုတော့လောကကိုအားရဖို့ကောင်းတယ်နော်နောက်ပြီးကျတော့ MMD ရဲ့ကနော်လေးရခဏရဲဆဲတာဒီနေ့နဲ့ဆိုရင်လေးရပြေးသွားပြီဆိုတော့နော်ဒီထက်မကမြို့တွေတင်ပိုက်နိုင်မယ်လို့ထင်ပါတယ်နော်နောက်ပြီးကျတော့သူတို့ကဘယ်လိုမျိုးဆုံးဖြတ်ဦးမှာလဲဆိုတော့မတိသေးဘူးဆိုတော့သူတို့ကတော့ဆက်တိုက်မယ်ဆိုတော့ဒီထက်မကမြို့တွေအများကြီးတင်ပိုက်နိုင်မှာပါနော်ဒီဘောမမီဒီယာတွေအတွက်ကတော့လောကကိုကြေခွေခန့်နေကြည့်ပဲပြောနေရတော့မှာနော်လောကကိုအားရတယ်နော် drone ဝင်နဲ့ PDF player တွေကဘလောက်တောင်စစ်ခွေးတွေကိုဆော်ထားလဲဆိုတော့ကိုတော့တော်ဆိုးတော့ငါပေါက်လို့တော့နော် on ရတဲ့ဘဝတွေဖြစ်ကုန်ပြီနော်လောကကိုအားရတယ်အရန်တော်ကြတယ်နော် PDF တွေအုံတော့လည်းရန်ကောင်းကြတယ်ကဲဒါဆက်တက်ပြီးနောက်ထပ် video လေးကိုဆက်ကြည့်လိုက်မယ်နော်ဒီနေ့တည်င်းနှစ်ခုတပြိုင်တည်းတွေ့ရတယ်อืมနော်ကျွန်တော်ပြမယ်ဘာတွေလဲဆိုတာကတစ်ခုကတော့ကျွန်တော်တို့ထိုင်းနိုင်ငံတန်ယုံဒါကောက်တန်ယုံကနေတင်ထားတဲ့တည်င်းအဲ့ဒါပါလဲဆိုတော့ကျွန်တော်ပြမယ်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီတည်င်းထုတ်ပြန်ရေးအဖွဲ့မှ7/8/2024ရက်စွဲဖြင့်ပြည်တော်စုအစ်စ်အဖွဲ့အစည်းများပြည်တော်စုဝန်ကြီးများမှနိုင်ငံဝန်ထမ်းတို့သည်အကြောင်းမျိုးမျိုးကြောင့်ခွင့်ပြုချက်မရှိဘဲလုပ်ငန်းဝင်ကိုစွန့်ခွာသွားကြသည့်အတွက်တက်ဆိုင်ရာဌာနများ၏အမည်မဲစရင် blacklist တွင်ပါဝင်လျက်ရှိနေခြင်းကြောင့်နိုင်ငံတော်အတွက်လူသားအရင်းမြစ်ဆုံးဖြတ်မှုများချစ်ပေါ်စေသည့်အပြင်ကာကရှင်များ၏လူနေမှုဘဝများလည်းနစ်နာလျက်ရှိရာရင်းဝန်ထမ်းများလုပ်ငန်းဝင်စွန့်ခွာရသည့်အကြောင်းရင်းပေါ်မူတည်၍အမည်မဲစရင် blacklist မှပယ်ဖြတ်ဖြေလျှော့ပေးပြီးဥပဒေဘောင်တွင်နေထိုင်တွာလာနိုင်ရန်ဆောင်ရွက်ပေးမည်ဖြစ်ပါသဖြင့်15/8/2024ရက်နေ့မှစ၍အဆိုပါဝန်ထမ်းများသည့်မိမိတို့ရောက်ရှိသည့်နေရာတွင်ရှိသောရခင်တောင်းတာဝန်ထမ်းဆောင်ခဲ့သည့်ဌာနဤယုံများတို့၎င်းနှိစက်ရမြို့နယ်ဝဲ
မြို့နယ်ခရိုင်တိုင်းဒေသကြီးနှင့်ပြည်နယ်အုပ်ချုပ်ရေးအဖွဲ့အစည်းများတို့၎င်းမြန်မာနိုင်ငံတန်ယုံစစ်တန်ယုံကောင်စစ်ဝန်ယုံများတို့၎င်းပြန်လည်သတင်းပို့နိုင်ပါကြောင်းကြေညာခဲ့ပါသည်ကောင်းလိုက်တာနော်ဆက်နားထောင်နော်ယခုကထိုင်းနိုင်ငံတို့ရောက်ရှိတော်ဝန်ထမ်းများနေဖြင့်အမီမဲစင်း blacklist မှပယ်ဖျက်ဖြေလျှော့ပေးပါရန်မြန်မာတန်ရုံဘန်ကောက်မြို့တို့ရှောက်ထားလျက်ရှိကြပါလိမ့်အမလေးဟဆောက်ကျိုးနေဘလို့မျိုးမြောက်မှန်တာတွေသွားရှောက်နေလို့မသိဘူးတော့သူတို့ပြောတာသူတို့ပြောတာနော်မြန်မာတန်ရုံဘန်ကောက်မြို့အနေဖြင့် blacklist စီးရင်မှပယ်ဖျက်ဖြေလျှော့ပေးပါရန်ရှောက်ထားသူများကိုဆက်လက်ဆောင်ရွက်ပေးလျက်ရှိပါကြောင်းနှင့်ရှောက်ထားလူသူများအနေဖြင့်မိမိတို့ဝကြီးဌာနတို့လက်မှုပြီးမှတစ်စက်တန်အမတ်ကြီးမြန်မာတန်ရုံဘန်ကောက်မြို့ဟုဖော်ပြကလုပ်ငန်းဝင်စွန့်ခွာရသည့်အကြောင်းရင်းကိုဖော်ပြထားတော့ကိုရင်းစာထောင်လာအတွင်းရိုက်ထားသောလိုင်စင်ဓာတ်ပုံဓာတ်ပုံဖြင့်ထိုင်းနိုင်ငံအတွင်းနေရာလိပ်စာအပြည့်အစုံ17ရောင်းသည့်ဖုန်းနံပါတ် passport မိတ်တူနိုင်ငံစီစီရေးကပ်ပြားမိတ်တူအခြားထက်တွင်းလိုသောစာရွက်စာတမ်းများနှင့်အတူမြန်မာတန်ရုပ်ဘန်ကောက်မြို့ထံသို့လူကိုယ်တိုင်ရောက်ရှိ၍တော်လကောက်စာတိုင်းမှတဆင့်ပေးပို့၍တော်လကောက်ရှောက်ထားနိုင်မှာကြောင့်အတိပေးအကြောင်းကြားအပ်သည်အမေအောက်ကရေးထားရထိုင်းနိုင်ငံရောက်မြန်မာနိုင်ငံသားများစိတ်ချမ်းသာခြင်းကိုချမ်းမာခြင်းရှိကြပါစေတာတုပါဗျာတာတုတာတုခဏလေးနောက်တစ်ပြေးတစ်ပုတ်နောက်ဆက်ဖက်ပြန်เนาะရခိုင်ပြည်နယ်တန်တွဲလင်စိတ်ကိုစွန့်ခွာမှုဖြင့်တန်တွဲနယ်မြေခံစစ်တပ်၏ထိပ်ပိုင်းအရာရှိကြီးတချို့လေစိတ်လုံကြုံရေးနှင့်ရဲလေစိတ်လုံကြုံရေးရဲနှင့်ရဲမင်းများကိုစစ်တပ်ကဖမ်းဆီးထောင်ချထားကြောင်းနေပြည်တော်စစ်ဘက်သတင်းရင်းမြစ်ကနေတိလာရဲဆိုတဲ့တည်လေးပဲဖြစ်ပါတယ်ဟုတ်လဲเนาะအဲ့ဒါအဲ့ဒီအေကတန်တော့လေစိတ်ကိုတိမ့်မိုက်ပြီးလေစိတ်ကိုလဲရခိုင်တပ်တော်ကထိန်းချုပ်လိုက်ကြောင်းတရားဝင်ကြီးညာခဲ့ကြောင်းသူတို့ကြီးညာပြီးနောက်တန်တော့လေစိတ်မှပြန်လဲဆုတ်ခွာလာတော့စစ်ကောင်စီတပ်မှထိပ်ပိုင်းတာဝန်ရှိသူချုပ်လေစိတ်ဝန်ထမ်းလုံခြုံရေးရဲနဲ့ရဲမင်းများကိုစစ်တပ်ကပြန်လဲဖမ်းဆီးထောင်ချထားခြင်းဖြစ်ကြောင်းသိရှိရသည်ငပလီမစင်လေစိတ်ဝန်ထမ်းရဲတွေနဲ့ရဲမင်းတို့ကိုစခန်းဆုတ်ခွာမှုနဲ့ဆုတ်ခွာလာသူတွေကိုအကုန်ဖမ်းထားတယ်တန်တော့နည်းနည်းခန္ဓာအရာရှိကြီးတချို့ကိုလည်းလေစိတ်ဆုံးခွာမှုနဲ့အဖမ်းခံရရတယ်ဟုတ်နေပြီးတော့စစ်ဘက်တရင်းမကပြောဆိုလိုက်တယ်လက်ရှိတွင်စစ်ကောင်စီကငပလီဟိုတယ်ဇုံနဲ့တန်တော့လေစိတ်တန်တော့မြို့ကိုပြန်လည်တိမ့်ပိုက်နိုင်ရေးမဖြစ်မနေလှုပ်ဆောင်ရန်တပ်များကိုစစ်ကောင်ဆောင်မင်းအောင်နိုင်ကအမိတ်ပေးညွှန်ကြားထားကြောင်းထို့ကြောင့်လေချောင်းရေချောင်းကြီးတဲ့တို့ကပူးပေါင်းပြီးတန်တော့မြို့နယ်ကိုပြန်လည်တည်ယူရေးတိုက်ခိုက်မှုများလှုပ်ဆောင်နေကြောင်းသိရတယ်နော်ဒီတပ်ပုံလေးကတော့အေးတပ်ဖွဲ့ဝင်သားသိမ့်ပိတ်ထားပြီးတော့မင်္ဂလာကြက်တည်းရှိနေတဲ့ဓာတ်ပုံလေးပဲဖြစ်ပါတယ်เนาะကဲအခုတည်းနှစ်ခုကိုဒီလောက်ဆိုရင်အားလုံးသိကြမယ်လို့ထင်ပါတယ်เนาะမသိကြသေးတဲ့သူထပ်ပြီးရှင်းပြမယ်ပထမတည်းရတော့เนาะသူတို့စစ်တပ်အာဏာသိမ်းတာကိုလက်မခံလို့เนาะဒီလိုမျိုးအာဏာယူအောက်တန်းစားစစ်ဘလူးကောင်တွေအောက်မှာတောင်းဝင်မထမ်းဆောင်ဘူးဆိုပြီးတော့စီရီယန်လောက်သွားတဲ့ဝန်ထမ်းတွေကိုဒီကောင်တွေက black list ဆိုပြီးတော့ကြီးညာထားတယ်အခုသူတို့အခြေအနေမကောင်းတော့ဂျေးအောင်ရမယ့်ကောင်တွေကအပြင်းအထန်ကြည့်ရမယ့်လူတွေကိုမင်းတို့ပြန်လာပါတဲ့မင်းတို့ငါတို့ black list စရင်းတွေကနေပယ်ဖျက်ပေးမယ်တဲ့နည်းနည်းတော့စောက်ကြိုးနဲ့စေတနာကြီးမဟုတ်ဘူးเนาะစောက်ချက်တွေလည်းမရှိကြဘူးအားရတော့ကပညာရဲတဲ့ဘန်ကောက်တန်ယုံမှာမင်းတို့ black list စရင်ပြေလျှော့ပါလို့လာပြီးရှောက်တဲ့လူရှိတယ်ဟုတ်လားမင်းတို့တင်ထားတဲ့ပို့အောက်မှာပဲမှန်ထားတဲ့လူတွေလာကြည့်အောင်เนาะဘန်ကောက်တန်ယုံကတင်ထားတဲ့ပို့အောက်မှာလာပြီးကွန်မန့်မှန်ထားတဲ့တူနဲ့မင်းတို့ကိုဟာဟာပေးတဲ့လူဥည်ပဲပြန်ကြည့်ဦးမင်းတို့လည်းစောက်ချက်မရှိကြလားမွေးတဲ့ရဟမ်ငါတို့လှုပ်ချင်တာလှုပ်မယ်ဆိုတော့ခက်ကုံသွားပြီးမရတော့ဘူးမင်းတို့တီသူကိုဘယ်လိုမှမနိုင်တော့ဘူးနော်မတီးလို့စေတနာပဲထားလို့ပြန်ပြီးတော့ဘလလည်းစင်းရပဲပေးသလိုလိုစောက်ကြီးစောက်ကြီးမြောက်လင်းငဆယ်နဲ့ကြွရမယ်မင်းတို့ကောင်းတယ်နောက်တစ်ခုကပါလေတန်တွဲလေစိတ်ကိုစွန့်ခွာသွားလို့เนาะအဲ့ဒီလေစိတ်ဝင်းတန်းလုံကြုံကြီးရဲတွေရဲမေတွေပြီးလို့ရှိရင်အဲ့ဒီစစ်ဘက်ဆိုင်ရာခေါင်းဆောင်တွေအကုန်လုံးဖမ်းထောင်ချလိုက်တာဟုတ်တယ်အဲ့ဒါဟုတ်တယ်နော်မင်းရပါအဲ့ဒီစွန့်ခွာသွားတဲ့ဝင်းတန်းတွေနေရာမှာကိုချင်းစာကြည့်ရင်ဘာကာဝယ်မှုမှလည်းမရှိဘူးဒီသူနဲ့လည်းရန်သွားဖြစ်နေတယ်တော့အဲ့ဒီပြည်သူနဲ့ရံဖြစ်နေတဲ့ဟာကိုဒဇာခံလှုပ်ပြီးအသက်ပေးပြီးတိုက်ခိုင်းတယ်။ပင်ဝါလို့ရှိရင်လည်းအလောင်းတော်မှခွေးတော်ခွေးတကောင်တော့တန်ဖိုးချီအောင်တကြိုးပေးလာမဟုတ်ဘူး။နော်မတာတော်မှကြီးကြီးချုံချုံလှုပ်ပြီးတော့ကျင်းပခိုင်းတယ်။အခုမင်းတို့စစ်တိုင်နဲ့ဟိတ်တော်လိုင်းမှာသေဝါနဲ့စစ်တပ်တပ်ဖွဲ့ဝင်တွေမင်းအောင်နိုင်ဘာဒီများမင်းတို့မိသားစုကိုထောက်ပံ့ကူညီပေးကြတယ်။ဟုတ်တယ်။ဒ
ไอ้ดาแมอู้มาไต่ไหนเนาะถั่วพี่တော့พั้นฉောင်ชะเลยสรอกอืมมีนโนละนัวจะได้ห่าไม่ใช่หรอกอู้ဟုတ်เด้ไอ้เจ้าမျိုးลุ้มနေเนี่ยกองนี่กูอะกูตันยงอ่ะဝင်ทันเลยรู้จิมีนโนนี่ไล่หลบไปนี่นะมีนโนไม่เช็ดกูแล้วกว่าอืมเจ๊ပြောล่ะง้าวพั้นมีตัดลงอย่างตัดไปไล่จ้ะอืมเนาะซินานี่ซินานี่มีนโนนี่เอาละอะตองเงินเจียจีนี่ดาအခုတန်တွဲလင်စိတ်ကတော့ဝင်နှန်းနေကြည့်လက်ရှိမင်းအောင်နိုင်ချုပ်ထုပ်တက်လှုပ်ထားတဲ့စစ်ခေါင်းဆောင်တွေဘုံဘူးတွေဘိုလ်ချုပ်တွေရသပါတယ်နော်อืมအပြစ်လှုပ်ပါလို့တော့မပြောနဲ့နော်အပြစ်စီတိုင်းဖမ်းမယ်ဆိုရင်မင်းတို့ဝင်နှန်းတွေတယောက်မှမကြံဘူးမင်းတို့ကိုယ်လည်းမင်းတို့တီးတယ်อืมအဲ့တော့တလောက်မတရားလှုပ်နေတဲ့ဟာကြီးကိုဘာဖြစ်လို့မင်းတို့တွေတောက်တိုင်တစ်ဖြစ်လှုပ်ပေးနေရတာလဲစဉ်းစားလို့မရလူပိတာပါမင်းတို့တက်တက်နေရနေပေါင်းဘယ်တော့မှမရှိဘူးอืมလူပေါ်ကပြန်ရဖို့ဆိုတော့မလွယ်ဘူးမင်းတို့အဲ့ဒီတောင်းတလှုပ်ပြီးတော့မင်းတို့ရရှိမဲ့အခွင့်အရေးကမင်းတို့တပွားလုံးစာအတွက်လူတန်ဖိုးနဲ့လဲနိုင်တာတော့အခုကြည့်ငပလီတန်တွဲလင်စိတ်အဲ့ဒီတန်တွဲမှာရှိတဲ့အဲ့ဒီလုံချုံကြီးတပ်ဖွဲ့ဝင်တွေကအေအေကိုအသေးခံပြီးတိုက်လို့တေဝါကြည့်သူတို့အတွက်ဘာအာမခံချက်ရှိอืมဘာမှမရှိဘူးအော်ဒါပေမဲ့မနိုင်လို့စုပ်ပြီးလိုက်ရတယ်လေသူတို့မှမနိုင်တဲ့ဟာကြီးကိုမင်းအောင်နိုင်လားတိုက်မလားမင်းအောင်နိုင်ရောမင်းကြီးအခုအဲ့ဒီဝင်တန်းနေဖမ်းပြီးထောင်ချတဲ့ကောင်တွေကိုမင်းကြီးမင်းတို့လာတိုက်မလားအေအေကိုလို့မနိုင်တော့စုပ်ပြီးတော့ဖမ်းထောင်ချတယ်အဲ့တော့ဒီလိုမျိုးလုပ်နေတဲ့အာနာယူကိုမင်းတို့တွေဘာအကြောင်းနဲ့ဆက်ပြီးတော့ထောက်ခံနေကြတာလဲကိုယ့်ကိုယ်လူတို့တက်မှတ်ပြီးတော့လူတယောက်ရဲ့တန်ဖိုးရှိနေလို့ဆိုရင်လူပီတာအောင်အမှန်တရားဘက်ကရက်တည်လိုက်ကြပါเนาะမင်းလှုပ်လိုက်သေးတယ်ဘန်ကောက်တန်ယုံကမဟုတ်ဟိုကဟိုကမင်းတို့ကနိုင်ငံချင်းဝန်ကြီးဌာနညွှန်ကြားလို့တင်လို့ရှိရင်လေဒီတိုင်းတူညွှန်ကြားချက်အတိုင်းတင်ပေးလိုက်ရေမကြည့်လို့ရှိရင်ဘန်ကောက်မြန်မာတန်ယုံမှာအဲ black list ရင်ဖြေချော့ဖို့လာရောက်ရှောက်ထားသူတွေရှိတယ်ဟုတ်လားဘေးတိလာဟာဟာပဲရเนาะမင်းတို့တင်နေပို့အောင်မင်းတို့ဝင်ကြည့်လိုက်ရောမင်းတို့ပို့မှာမင်းတို့ဟာဟာဘလောက်ပေးထားကြည့်လိုက်ရောခွေးနေပဲယုံမှာနော်အဲ့ဒါအစ်တရားရှိကြပါဘာဖြစ်လို့လဲငကိုခက်နဲ့မတူတော့ဘူးเนาะအမှန်တရားဘက်ကရက်တည်ကြပါဘယ်ဘက်ကမှန်တယ်ဘယ်ဘက်ကမှားတယ်ဆိုတာလူမှန်အကုန်လုံးတိနေကြတယ်ဒီကွာဟုတ်တယ်မလားเนาะအဲ့တော့တိုင်းပြည်လုံးမှာဒုက္ခပေးနေတဲ့ကောင်မျိုးဘာဖြစ်လို့ဆက်ပြီးတော့ကာကွယ်ပေးဖို့လဲဟုတ်တယ်ဟုတ်တယ်မလားလူပီတတ်လိုက်ကြမယ်ဆိုဒီတိုင်းပြည်ကခဏလေးလမ်းကြောင်းမှန်ပေါ်ရောက်သွားမယ်ဒီဒုက္ခတွေရတယ်ခဏလေးကင်းလို့ရမယ်ငြိမ်းချမ်းတာယာတဲ့ဘုံကမင်းတို့လည်းမင်းတို့တောင်းဝင်မင်းတို့တောင်းဝင်ထမ်းဆောင်လို့ရမယ်လူကိုလူလိုအုပ်ချုပ်တဲ့စနစ်နဲ့အခုမင်းတို့ဘလောက်ပဲအခွင့်အရေးတွေရထားကြမင်းတို့ထက်အာယာဓုကြီးတဲ့ကောင်ကမင်းတို့မဟုတ်တာလို့မင်းတို့ခံတာပဲဟုတ်တယ်စနစ်ကြီးကိုဘာဖြစ်လို့ကြိုက်တာလဲလို့ဟုတ်တယ်မလားအခုကြည့်အဲ့တည်နှစ်ပုတ်ကိုပဲကြည့်เนาะတိလာအဲ့တည်နှစ်ပုတ်ကိုပဲကြည့်ဆက်တတ်လို့ရှိရင်လဲသိလို့ရတယ်တိလာရှက်တန်လဲသေးလို့ရကဲလောကကိုအားရဖို့ကောင်းတယ်နော်ကိုစီပြောတော့တာတွေကတော့လောကကိုလည်းစိုက်တယ်နော်ဆိုတော့ကိုစီပြောတာတွေအရင်ကိုတဘောကြတယ်နော်ကဲအားလုံးလေးအားရကြမလို့ထင်ပါတယ်နော်အချိန်ပြီးပြီးတော့အဆုံးထိလိုက်လိုက်ပါကြည့်ရှုပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်နော်နောက်ဗီဒီယိုကျန်းဒီထက်ဗီဒီယိုကောင်းလေးတွေနဲ့ပြန်ဆောင်ကြမယ်နော်